လုံးဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့ကိုချက်ပေါင်း channel ကနေကျွန်တော်မစ်ဆူလူကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့17ရက်9လ2023ကျွန်တော်တို့အင်္ဂါနေ့7နာရီပေါ်ွက်ဒီဒါမစ်ဆူလူကိုကျွန်တော်ပြောပြပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်မစ်ဆူများအခုလိုမြင်တွေ့နေရတဲ့အတိုင်းပဲကျွန်တော်မစ်ဆူများကျွန်တော်နေ့နေ့လေရပါတော့ကျွန်တော်မစ်ဆူလူကိုတင်ပြီးခဲ့ပါတယ်အဲ့တော့ကျွန်တော်ရဲ့အခွေအား6539 1.9D အဲ့တော့ကျွန်တော်မစ်ဆူများကျွန်တော်တို့95ရံွက်ထဲမှာ okay အဲ့တော့ပွင့်သွားအဲ့တော့ကျွန်တော်ကမနက်ခင်းကလည်းကျွန်တော်ကနှစ်တက်ကပေါက်တယ်ပဲကျွန်တော်မိတ်ဆွေတို့ကိုကြွားဖို့အတွက်မိသွားတယ်เนาะအဲ့တော့ကျွန်တော်ဒီမှာနှစ်တက်เนาะအဲ့တော့ကျွန်တော်မနက်ခင်းကလည်းပေါက်တယ်ညနေခင်းကလည်းပေါက်တယ်ဒါလေးကိုမိတ်ဆွေတို့ကိုကြွားလိုက်တာပါအဲ့တော့ကျွန်တော်ကကြွားခဲ့ပြီးသွားပြီဆိုတော့ဒါမိတ်ဆွေတို့ကိုကျွန်တော်ကထူထူထူမဟုတ်ဘူးပေါ့เนาะဒါမိတ်ဆွေတို့လည်းတီးပြီးသားဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ပေါ့เนาะကျွန်တော်ကပေါက်တဲ့အချိန်ကပေါ့เนาะထူးဆန်းပေမဲ့ခုနကပြောသလိုပါပဲရှေ့မှာလည်းပြောပေးမလို့ပေါက်တဲ့အချိန်မှာထူးဆန်းပေမဲ့မပေါက်တဲ့အချိန်ကတော့ကျွန်တော်တို့ကမဇူးတော့ဘူးပြောရမလို့ကျအဲ့တော့ကျွန်တော်မိတ်ဆွေများမနေ့ကအတွက်တွက်နေနေကျွန်တော်ကသွားလိုက်တယ်။သွားလိုက်တော့ခီးကတော့မိတ်ဆွေတို့အခုလိုမြင်တွေ့နေရတဲ့အတိုင်းပဲတစ်လျှောက်ရှင်း183เนาะ183ဖြစ်တယ်။အဲ့တော့ကျွန်တော်အောကွက်ကရှယ်အောက83เนาะအထူးအောကွက်က83အဲ့တော့အောကွက်ကရိုးရိုးအောက100နဲ့83ရန်ကွက်ကကျွန်တော်မိတ်ဆွေများ88863ပေါ့เนาะအဲ့တော့မိတ်ဆွေတို့အကြိုက်တူရဲဆိုရင်တော့ထိုးပါကန်တူရဲဆိုရင်တော့အကျိုးပေးပြီးပေါက်ပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်မနေ့ကနေ့လယ်7နာရီမှာပြန်ဆောင်มาဖြစ်ပါတယ်အဲ့တော့ကျွန်တော်မျိုးစုဒီမနေ့ဖန်နဲ့ပေါက်နိုင်ကြပါသေးလို့ကျွန်တော်ဒီဗီဒီယိုကနေဆုတောင်းပေးပါတယ်အားလုံးကိုလည်းကျေးဇူးတင်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုလည်း like ကြိုက်တဲ့နေ့တက်တဲ့ဆိုရင် like and subscribe လုပ်ခဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်